တ်အလျောကတဲ့ဩဇာတ်အလျောကတဲ့အလောကအလျောကတဲ့ဆိုတဲ့ကတိုင်းကိုယ်ပါလို့မှလည်းကတိုင်းတစ်ခုတစ်ခုမှဓမ္မပတ်၈ပါးစီပေါ့ရှုပေါ်သုံးခါလို့ရပါတယ်။အဲဒီဇာဓမ္မပတ်ဒီကိုပထမကတိုင်းကဩဇာတ်ကတိုင်းအဋ္ဌိ၁၄မျိုးသောအချက်အားအဖြစ်ကြိတ်ချင်နိုင်တဲ့ပုဂ္ဂိုလ်တွေဒီကနေ့အဘိညာဉ်ကုလို့ရမှာဖြစ်တယ်။တော်တော်ဒီဘိုင်မှာဘုရားရှင်ကအဘိညာဉ်ကိုအရင်မဟောပဲဒီဇာသမာဓိသမာပတ်၈ပါးကိုထရုံပြီးတဲ့ပုဂ္ဂိုလ်တွေကိုရှေးဥစွာဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုဟောကြားပြတာဆုံးဆုံးမှာတော့ဘုရားရှင်အဲဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းကလည်းဟောထားပုံအခြေအနေကိုသုံးသပ်ကြည့်လိုက်တော့အလွတ်အလွန်ချင်းညုံစွာဟောထားပါတယ်ဓမ္မကမ္မဋ္ဌာန်းကိုလည်းတော်ချင်းချင်းဟောထားတယ်နန်းကမ္မဋ္ဌာန်းကိုလည်းတော်လေးချင်းချင်းလေးဟောထားတယ်ဘာကြောင့်လဲအကျဉ်းချက်ပြီးဟောဖို့ရမသိကြော်တဲ့ပရိသတ်ဖြစ်နေပုံရပါတယ်ပရိသတ်အများစုကလည်းဘုရားဘာသာကိုကြီးညိုနေတဲ့ဘုရားရှင်ကိုကြီးညိုနေတဲ့ပရိသတ်တွေတိတ်ဖြစ်ဖို့မရဘူးဘုဇိကောင်းတော်ဖြစ်တဲ့အဇတသဒကာလောကိုရင်ကလည်းကျင့်ကြံပြည့်မြတ်ပြီးသိဟောလိုက်တော်လဲလက်မဲ့ဖို့နိဗ္ဗာန်ကိုရနိုင်လောက်တဲ့အကြောင်းတွေကမရှိတော့ဘူးဘာကြောင့်လဲဘာသာမဲ့တော်ကိုတပ်ဖြတ်ခဲ့ပြီးတဲ့အတွက်ကြောင့်ဖြစ်ပါတယ်အကြိမ်ကသူဟာဖာကမဲတော်ကိုမသက်ခဲ့ဘူးဆိုရင်တော့ဒီကာမဇဗလတုတ်တံဣဒရာရဏီကုံပြီးဆုံးတဲ့အချိန်ခါမှာသူသောတပတိမညာပုံညာဆိုင်တယ်ဆိုတော့ဘုရားရှင်လည်းဣဒရာရဏီကုံမှာဟောကြားထားပါတယ်နော်သို့တော့ဒီနေရာမှာဘလောက်ပဲပြင်းပြင်းဖြစ်စေဘုန်းကြီးဘက်ကလည်းသုတ်တံကြောင့်တစ်ခုခုဟောတဲ့အခါမှာအကွက်စစ်တော့အော်နားလည်အောင်ညှိပတ်တော်ဘိုင်းကိုတော့ခက်ကျင်းချင်းအချင်းချုပ်ပြီးမြတ်ပါဟောဖို့ရည်ရထားပါတယ်နော်ဒါကြောင့်ဒီညဒီနေရာမှာပဲသမဘတ်ရှင်ပန်းပြင်းပြင်းထန်ထန်လို့Thank you.